အဲ့တော့ HDI နဲ့ပတ်သက်ပြီးကျွန်တော်ထပ်ပြီးတော့ရှင်းပြရရင်ကျွန်တော်တို့ကဒီ path tracing ကိုသုံးမယ်ဆိုရင်သူ့မှာ low medium high ဆိုပြီးရှိတယ်အောက်မှာကကျွန်တော်တို့လိုချင်တဲ့ sample လေးတွေထည့်လို့ရတယ်เนาะ adjust လုပ်လို့ရတယ်အဲ့တော့ကျွန်တော်တို့က render မချခင် image ကို export မထုတ်ခင်မှာဒီ renderer အောက်မှာပေါ့เนาะကျွန်တော်တို့ renderer ဆိုတဲ့အောက်မှာကျွန်တော်တို့ဘာလေးရှိလဲဆိုရင် path tracer ကိုသုံးခဲ့မယ်ဆိုရင်သူ့ရဲ့ quality ကเนาะ low medium high ကိုဒီမှာချိန်လို့ရတယ်အကယ်၍ကျွန်တော်တို့ medium မှာเนาะဒီ samples per pixel ပေါ့เนาะ pixel တစ်ခုမှာရှိတဲ့ sample အရေအတွက်ကိုကျွန်တော်တို့ကဒီမှာ manually ထပ်ချိန်လို့ရတယ်ကျွန်တော်ဆက်ရဲ့ဟိုပါပေါ့เนาะ performance ပေါ်ကျွန်တော်ရဲ့ဆက်ရဲ့ဒီ quality ပေါ်မူတည်ပြီးတော့ဒီမှာကျွန်တော်တို့ထပ်ပြီးတော့တိုးချင်တယ်ဆိုလဲတိုးလို့ရတယ်အဲ့တော့ဒါကတော့ maximum bounce ပေါ့เนาะဆိုလိုတာကဒီအလင်းတစ်ခုကနေ object တစ်ခုပေါ်အလင်းကျတယ်အဲ့ဒီ object ကနေပြန်တဲ့ bounce လုပ်တဲ့အရေအတွက်ပေါ့เนาะအဲ့တော့အလင်းတွေ bounce ဖြစ်တာ14ချိန်လောက်ပေါ့เนาะသူက bounce ဖြစ်မယ်လို့ရေးထားတယ်အဲ့တော့ကျွန်တော်တို့ကဒီ bounce ကိုအများကြီးမထည့်ချင်ဘူး short ချင်တယ်ဆိုလဲကျွန်တော်တို့ short လို့ရတယ် sample ကိုကျွန်တော်တို့ကပို့ပြီးတော့တိုးချင်တိုးလို့ရတယ်အဲ့တော့ဒါလေးတွေကတော့ဒါလေးတွေချင်းချင်းအပြင်သူ့ရဲ့ quality လေးတွေမှာပြောင်းလဲသွားတာတွေ့လိမ့်မယ်ဒီနေရာမှာကျွန်တော်တို့က emissive material တွေကို on ချင်တာလားမပါချင်ဘူးလားပိတ်ထားချင်တယ်ဆို emissive material တွေကိုကျွန်တော်တို့ပိတ်ထားလို့ရတယ် emissive material ဆိုတာတော့ကျွန်တော်တို့ဒီအလင်းရှိနေတဲ့ object မှာပေါ့နော် emissive အလင်းထည့်ထားတဲ့ဟာမျိုးဆိုရင်အထူးသဖြင့်မီးသီးတွေဘာတွေကိုကျွန်တော်တို့က emissive material ကိုသုံးတယ်ဒီနေရာမှာ emissive material တွေကိုမပါချင်ဘူးဆိုရင်ပိတ်ထားလို့ရတယ်เนาะပြီးရင်ကျွန်တော်တို့ denoiser ဆိုတာရှိတယ် denoiser ကိုကျွန်တော်တို့ကသုံးမယ်ဆိုရင်เนาะဘာဖြစ်မလဲဆိုရင်ဒီ material မှာရှိတဲ့ဒီ texture တွေမှာရှိတဲ့တချို့ detail လေးတွေပျောက်သွားတတ်တယ်เนาะဒီကျွန်တော်တို့ဒီ render ကတော့ကျွန်တော်တို့ပို့ပြီးတော့ smooth ဖြစ်လာတယ်ပေါ့เนาะအဲ့တော့ဟိုအားသာချက်အားနည်းချက်ရှိတယ် denoiser ကိုသုံးမယ်ဆိုရင်ကျွန်တော်တို့ကဒီ material တွေပေါ့เนาะဒီ texture လေးတွေမှာတချို့ pattern လေးတွေတချို့ကောက် line လေးတွေเนาะတချို့ detail ကြတဲ့ shape လေးတွေပျောက်သွားမယ်เนาะ denoiser ကိုမသုံးဘူးဆိုရင်တော့ကျွန်တော်တို့ render ချတဲ့အချိန်မှာတခါလေကျွန်တော်တို့ noise တွေပါတက်တယ်เนาะဒါကတော့ကျွန်တော်တို့ဒီเนาะကျွန်တော်ရဲ့ဟိုပြန်သွားလိုက်မယ်เนาะ property ကိုပြန်သွားလိုက်မယ်ဒါကတော့ကျွန်တော်တို့ denoiser ကိုသုံးမယ်မသုံးဘူးပေါ့เนาะဆုံးဖြတ်လို့ရမယ်အဲ့တော့ကျွန်တော်တို့ denoiser ကိုမသုံးဘူးဆိုရင်ဒီမှာ spot လေးတွေမြင်တယ်အဲ့တော့ဒီလို spot တွေမမြင်ချင်ဘူးဆိုရင်ကျွန်တော်တို့က sample ကိုကျွန်တော်တို့ကထပ်ပြီးတင်ရတော့မယ်เนาะ sample များလေးတင်နိုင်လေဒီ spot ဖြစ်တဲ့နှုံလျှော့မယ်เนาะအဲ့တော့ကျွန်တော်တို့က denoiser ကိုကျွန်တော်တို့ကမသုံးဘူးလို့ဆုံးဖြတ်တယ်ဆိုရင် sample တွေထပ်ထည့်ရတော့မှာပေါ့เนาะ sample တွေထပ်ထည့်ရင် set က4မှာပဲ render ချတဲ့အချိန်ကြာမှာပဲအဲ့တော့ denoiser ကိုသုံးမယ်ဆိုရင်တော့ तू က smooth ဖြစ်သွားမယ်เนาะ तू က smooth လုပ်ပေးလိုက်မှာပဲเนาะအောက်ကဒီ aliasing filtering ပေါ့เนาะ aliasing ကတော့ဒီ anti aliasing ကိုပြောတာပေါ့เนาะ anti aliasing ကကျွန်တော်တို့တင်နိုင်လို့ तू က smooth ဖြစ်မှာပဲအဲ့တော့ denoising ကို denoise ကိုပိတ်လိုက်လို့ကျွန်တော်တို့ဒီမှာ noise တွေတက်လာရဲဆိုရင်ပို့ပြီးတော့ smooth လုပ်ချင်တယ်เนาะ image ကို smooth လုပ်ချင်တယ်ဆိုရင်လည်းဒီကျွန်တော်တို့ဒီ aliasing filtering ကိုကျွန်တော်ထပ်တင်လိုက်မယ်เนาะဒါလေးနဲ့လည်းကျွန်တော်တို့ကပြန်ပြီး adjust လုပ်လို့ရတယ်အဲ့တော့ဒီနေရာမှာတော့ noise ကတော့အရင်တက်နေပြီဆိုရင်တော့ကျွန်တော်ဒီ noise ကိုသုံးတာအကောင်းဆုံးပဲเนาะဒီ noise ကိုသုံးရင်တော့သူကဒီ noise တွေရော့မယ်အဲ့တော့ aliasing ကိုတအားကြီးတင်လိုက်ရင်ပုံကအရင် smooth ဖြစ်သွားလိမ့်မယ်ပေါ့เนาะဒါလေးတွေကျွန်တော်တို့သတိထားရတယ်အဲ့တော့ကျွန်တော်တို့ကဒီနေရာမှာ sample တွေအရင်တင်လိုက်တဲ့အတွက်ဒီမှာသူ့ရဲ့ render time ကအရင်ကြာသွားပြီเนาะကျွန်တော်တို့အဲ့ဒါလေးတွေသတိထားရတယ်เนาะဒီအောက်ကတော့ကျွန်တော်တို့ firefly ကတော့ကျွန်တော်တို့ fire နဲ့ပတ်သက်တဲ့ firefly ဆိုတော့เนาะ fire လေးတွေမီးစာလေးမီးပေါက်လေးတွေအဲ့လိုဟာမျိုးတွေကိုကျွန်တော်တို့ဒီเนาะအဲ့ဒါလေးတွေကိုကျွန်တော်တို့ဒီမြင်ကျင်တယ်ပေါ့เนาะမြင်ကျင်တယ်ဆိုရင်ဒီ fireflies လိုဟာလေးတွေကိုအောင်ပေးရမယ်အဲ့လိုဟာမျိုးတွေကျွန်တော်မမြင်ကျင်ဘူးဆိုရင်လည်းပိတ်ထားလို့ရတယ်เนาะဒါကတော့ကျွန်တော်တို့ render ချတဲ့အချိန်မှာပို့ပြီးတော့เนาะဟို quality တက်စေမယ်ဒါပိတ်ထားမယ်ဆိုရင်ဒီကောင်လေးတွေပိတ်လိုက်မယ်ဆိုရင်ပိုပြီး quality တက်မယ်ဒါပေမဲ့ပုံကပိုပြီးကျန်သွားမယ်เนาะပုံအချောထွက်လာမှာမဟုတ်ဘူးပုံအချောထွက်ဖို့ကဒီ anti aliasing ပေါ့เนาะဒီ feature လေးကိုသုံးမှရမယ်เนาะဒါကတော့ကျွန်တော်တို့ဒီ renderer ထဲမှာ path tracing ကိုသုံးမယ်ဆိုရင် custom ဘယ်လိုပြန်လုပ်လို့ရတယ်ဆိုတာကိုပြောပြပေးသွားတာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့เนาะ low medium high ကိုအများဆုံးသုံးကြတယ်ဒါကတော့ custom ကျွန်တော်ပြန်ပြီးတော့ adjust လုပ်တာမျိုးဖြစ်ပါတယ် sample တွေပြန် adjust လုပ်မယ် bounce တွေပြန် adjust လုပ်မယ်